ကျွန်တော်နောက်တစ်ခုမေးချင်တာတော့ဆရာကိုနှုတ်ဆက်ပြီးတော့မေးပါမယ်ဆရာ။ဆရာစီရီယန်လုတ်စင်အခါတော့တိတ်ပြီးတော့တိတိမမအခက်ခဲမကြုံခဲ့ရဘူးပေါ့လေ။သို့သောစီရီယန်လုတ်ရင်းနဲ့ဆရာဖြတ်တန်းလာတယ်။အဲ့တော့ဖြတ်တန်းလာတဲ့အခါမှာအခုလက်ရှိအချိန်ထိပေါ့လေ။အချိန်ကာလလည်းအတိုင်းအတာတစ်ခုထိကြာလာပြီ။အဲ့ဒီအခါမှာဆရာတို့မိသားစုရဲ့စာဝတ်နေအခက်ခဲတွေနောက်တစ်ခါဒီစီရီယန်ပုဂ္ဂိုလ်အဖြစ်ဒီ NUD အစိုးရရဲ့အတိမပြုခံရမှုတွေပေါ့လေ။အော်ဒီလိုအခြေအနေတွေမှာဆရာဘယ်လိုများပြန်ဆိုင်နေရလဲဥပမာဆိုတော့ register သွင်းရလားလို့လည်းပုံပြများအဆင်ပြေရလားအထောက်ပံ့မှုတွေရောရရလားစောင့်နေအခက်အခဲတွေရောဘယ်လိုဖြေရှင်းနေလဲပေါ့ဒါလေးတွေကြည့်သိပြစီဆရာဟုတ်ပါဆရာကျွန်တော် CDN လုတ်ပြီးတော့မိသားစုကတော့မခက်ခဲဘူးပြကျွန်တော်က CDN လည်းအញ្ញာပဲပြန်တောင်းနေတဲ့လူဆိုတော့ပြဿနာမရှိဘူးပြမိသားစုကတော့ဟုတ်ကဲ့ကြာလာတဲ့အတွက်ကြောင့်မို့ကျွန်တော်ကဒီတိုင်းနေစိတ်လီနေမှာပေါ့အလုံးမရှိဘဲနဲ့ဒီ live ပုံနေတဲ့နေကဲကိုရအစွမ်းစားကြီးကြတယ်လို့ခံစားတယ်အဲကြောင့်ကျွန်တော်က6လပိုင်းလောက်မှလူမျိုးနေမြေထွက်ပြီးတော့ကျွန်တော်နိုင်တဲ့ပတ်ချံကနေဝိုင်းဝထုတ်ဆောင်ရပေါ့ဒီဝင်ကြီးဌာနကပြီးတဲ့စီဇန်ထောက်ပံ့ကြီးကြတော့ကျွန်တော်တို့ຫນွေဥထီရရတဲ့ဟာတွေရှိရပြအဲဒါကြတော့ကျွန်တော်တို့မှာဥဆောင်ကော်မတီရှိတယ်ဒီကျွန်တော်ဝင်ကြီးဌာနရဲ့စီဇန်ဥဆောင်ကော်မတီရှိရပြအဲဒီမှာကခက်ခဲတဲ့လူတွေဦးစားပေးပါကျွန်တော်ကမလို့ကျွန်တော်ကဖြတ်တန်းလို့ရတယ်နေထိုင်လို့ရတယ်ကျွန်တော်နောက်ပြီးတော့ပတ်စံလည်းအလောက်ကြီးကျွန်တော်မလုံနေဘူးပေါ့အဲကြောင့်မို့လို့ခက်ခဲတဲ့လူဦးစားပေးပါဆိုတော့ကျွန်တော်တော့အညိုပြောတော့ကျွန်တော်အဝတ်ရှိတော့ထောက်ပံ့ကြည့်တော့မရဘူးဗျဟုတ်ကဲ့ဒါတော့ကျွန်တော်ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာဆရာရဲ့ကိုမယူဘဲနဲ့ပေါ့လေတခြားလူတွေကိုပံ့ပိုးဖို့အတွက်ဆရာရဲ့ဒီစံနာမှုကိုလည်းလေးစားပါပဲဆရာအဲ့တော့ဆရာဒီစကော်ပီယံပေါ့လေဒီအဂလီလိုက်စားဖို့တိုက်ပွဲတွေကော်မရှင်ကဆရာအနေနဲ့ရောဒီစီဒီနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့နားလည်တော့ NUD မှာဝန်ကြီးဌာနတွေလိုက်လဲ CDN နဲ့ပတ်သက်ပြီးတော့ registration သွင်းရတာတွေရှိတာပေါ့နော်အခရီးလို commission မျိုးတော့ပေါ့တိကျဒီ CDN တွေကိုစာရင်းပြုစုတဲ့ဥစ္စာဆရာအတင်းနဲ့ချိတ်ဆက်ဆောင်ရတဲ့ဥစ္စာတွေမှာလည်းလည်းကူကူဆောင်ရလို့ရခဲ့လားနောက်လက်ရှိကာလတစ်ခုဖြတ်တန်းပြီးတဲ့အခါမှာဒီစာဝတ်နေပြည်ထနာတွေဆရာဘယ်လိုဖြည့်ရှင်းနေလဲထောက်ပံ့မှုတွေဘယ်လိုရရှိနေလဲဆိုတဲ့အပိုင်းလေးလည်းပြောပြပေးပါဦးဆရာဟုတ်ကဲ့ပါဆရာဟိုကျွန်တော်တို့အခရီးလိုက်စားမှုတက်ပြည့် commission ကကြာတော့ကျွန်တော်ဝန်ကြီးဌာနမဟုတ်တဲ့အတွက်ဟိုကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရမှာတော့ဟိုတရားဝင်ဖွဲ့စည်းထားတာမရှိတဲ့အတွက်ကျွန်တော်တို့ကော်မရှင်ကိုတော့ဟိုပြည်ထောင်စုဝန်ကြီးချုပ်ရောင်းကနေပြီးတော့အဓိကဂိုင်းပယ်ပြီးတော့ကျွန်တော်တို့စီမံခန့်ခွဲပေးနေပါတယ်အဲကျွန်တော်တို့ကိုဟို CDN register သွင်းဖို့အတွက်ကကြာတော့ဟိုကျွန်တော်တို့ရဲ့ကော်မရှင်ရောင်းမှာ Pokery ရနေတစ်ဆင့် register သွင်းရတာဖြစ်ပါတယ်အတိမတ်ပြမှုကို CRPH ကနေပထမဆုံးလုပ်ပါတယ်ဗျဘယ်ဥတီရဲ့ရှေ့မှာနေကျွန်တော်တို့ CRPH ကထောက်ပံ့တဲ့အမျိုးသားညီညွတ်ရေးအစိုးရမဖွဲ့စည်းခင်ပေါ့နော်CRPH ကနေပြီးတော့ထောက်ပံ့ကြေးကြာဘူးပါတယ်။အဲဒုတိယအကြိမ်ကတော့ຫນွေဥထီပေါ့နော်။ຫນွေဥထီပထမဆုံးရောင်းတဲ့အဲကျွန်တော်ထင်9လပိုင်း10လပိုင်းလောက်ဖြစ်မှာပြ။အဲအဲ့ချိန်တော့ရောက်ပါတယ်။ဒါပေမဲ့အခုလက်ရှိကကျွန်တော်တို့ကိုယ်တိုင်ကလည်းဟိုတိတ်မခက်ခဲဘူးပေါ့နော်။ကျွန်တော်တို့ရတဲ့ဟာကိုကျွန်တော်တို့ရဲဘက်ရဲဘက်တွေပြန်လဲမျှဝေတယ်။ပြီးရင်ကျွန်တော်တို့ရဲ့အဲမိတ်ဆွေတငယ်ချင်းတွေပေါ့ဝန်ထမ်းကျွန်တော်တို့အဖွဲ့အစည်းဝန်ထမ်းတွေမှာအဲလောကအဆင်မပြေတဲ့လူတွေရှိပါတယ်။တချို့တွေဆိုရင်ကျွန်တော်တို့သခိုင်းတို့ထက်မန္တလေးတို့အဲ့လိုဘက်ကချို့တငယ်ချင်းနေဆိုရင်အခုအချိန်ကြီးကသူတို့ဘက်ကစည်ရေးချိန်ကြီးအရင်ပြင်ထန်ခဲ့တဲ့အချိန်ကြီးမှာဆိုရင်ကျွန်တော်တို့လည်းရိုက်လာအခုညတောင်းတာမျိုးတွေပါတယ်ဆိုရင်ကျွန်တော်တို့ကပြန်လဲမျှဝေပေးတာလုပ်ပါတယ်။အဲပြီးရင်ကျွန်တော်တို့အိမ်ကလည်းဟိုကျွန်တော်တို့လူသမ ्या သူထောက်ပံ့ပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းတိတ်ကြီးကြီးမားမားကုန်ကြတဲ့ကလည်းတိတ်မရှိတော့ပြဿနာမရှိပါဘူး။ဟုတ်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးပါဆရာ။အဲ့တော့ဆရာမတော်ရင်လဲလဲထွန်းအနေနဲ့ရောစီရန်လုပ်ပြီးတဲ့အခါမှာဒီတံဘောသား CDN တယောက်အနေနဲ့အတိမတ်ပြုတဲ့ registration ရဖို့အတွက်ဘယ်လိုလိုလှုပ်ရှားဆောင်ရွက်ခဲ့ရလဲ။ထောက်ပံ့မှုတွေဘယ်လိုရနိုင်လဲ။လက်ရှိမိသားစုနဲ့မျိုးသားလည်းအခုရှိနေပြီဆိုတဲ့အခါကျတော့စာဝတ်နေပြဿနာတွေကိုဆရာမတို့ဘယ်လိုဖြေရှင်းနေကြလဲပေါ့လေ။ဒီအခြေအနေလေးလည်းအချမ်းမြင့်တောင်ရှင်းပြပေးပါဦးဆရာ။ဟုတ်ကဲ့။ညီမ CDN လုပ်ပြီးအစပိုင်းမှာတော့ဟိုမျိုးသားညီဆိုတာကသူက၄လပိုင်းလလဲလောက်မှပေါ်လာတာပေါ့နော်။အဲ့ဒီအတုန်းကပေါ်လာဟိုစပြီးတော့တရားဝင်ကြီးညာပဲရှိပြပါတော့နော်။အဲ့လိုအဖွဲ့ပိုင်းနဲ့ချိတ်ဆက်ရမယ်ဘာညာအဲ့လိုလေတိတ်အဖို့မဖြစ်ဘူးပေါ့နော်ဒီတိုင်းစီစဉ်ရလောက်တယ်အဲ့လိုဟိုလွမြောက်နေနေတနေရာမှာခုလုံးလေဒါမဲ့ညီမတို့ဟိုက
ုံတွေးခဲ့ရတာပေါ့နော်ဟိုညီမတို့နေတဲ့နေရာအဲ့လို live အမြောက်လူနေပြစ်ခံရတာပေါ့နော်အဲ့လိုရှိရင်ညီမတို့ခက်ပြရမမရမနစ်ကဒီလိုချိန်ပဲပေါ့နော်အဲ့လိုတွေထွက်ပြေးခဲ့ရတာဒီဟာဒါဆိုတစ်နှစ်ပြည့်ရပေါ့အဲ့လိုဟိုတစ်ခါလေညီမတို့ဟိုစားကြရတယ်ပါအေးရှိဘူးပေါ့နော်အဲ့ဒီအချိန်မှာအဲ့လိုတောင်းကြီးရှောင်းရင်းနဲ့ရှောင်းရင်းနဲ့သူတို့အဲ့လိုတခြားလုတဲ့နေရာတွေပုံရိပ်ပုံရင်းနေပေါ့နော်အဲ့ဒီနေရာတွေမှာဘွားတွေပေါ်တဲ့အချိန်မှာအဲ့လိုဝါမြစ်ပေါ့မြစ်ထွက်တဲ့အချိန်ဆိုအဲ့လိုမြစ်တို့ဟောခပြောဘူးလို့အဲ့လိုမျိုးနေအဓိကစားခဲ့ရတဲ့အချိန်တွေပဲရှိရပေါ့နော်အစာပိုင်းမှာညီမတို့တို့တော်တော်ခိုက်ခဲ့ခဲ့ရတယ်ညီမတို့စားရောက်ခါစားအဲ့နေရာတိုင်းမမိဘူးပဲထင်ကြနောက်ပိုင်းကျမှရှိုင်းနေအဲ့လိုအင်တာနက်တွေပါရရတော့မှညီမတို့အဲ့လိုအခွဲတွေနဲ့လိုက်ချိတ်ဆက်ရင်းနဲ့မှအဲ့လိုသူတို့ပြီးတဲ့ထောက်ပံ့တာတွေရဘူးတယ်ပေါ့နော်ပြည်သူပန်နိုင်ပေါ့အရင်ကတော့ပြည်သူစစ်သားပေါ့သူတို့အခွဲတွေကနေချိတ်ဆက်ညီမတို့တိုးထဲမှာနေတော့ညီမတို့ဒီမှာအခွဲပနေရောက်ရှိတယ်စစ်သားပနေရောက်ရှိတယ်ပေါ့နော်အဲ့လိုသူတို့ပေးရရင်လည်းဒီမှာရှိတဲ့လူပေါ့နော်တခြားညီမတို့နေတာညီမတို့နေတဲ့ဖွဲ့အဲ့လိုရဲတွေရောတခြားဖွဲ့တွေအဲ့ဒီရှားတဲ့ဟာလည်းရိတ်ခါဝဲအဲ့လိုပုံစံမျိုးနေနေခဲ့ရမျိုးရှိရဲ့နောက်ပိုင်းကျမှညီမတို့တစ်ဖြည်းဖြည်းနဲ့ပေါ့နော်အဲ့ဒီနေရာတွေကအဆင်မပြေတာတွေများတဲ့ခါညီမတို့အဲ့လိုဆွေးနဲ့ဆင်းရွှေနဲ့အခုဆိုနည်းနည်းအဆင်ပြေနေရရောက်လာရေးခုညီမအနေနဲ့လည်းတခြားလောက်ကင်လို့ရတဲ့ဟာပေါ့နော်ညီမအစတော့ဆိုအဲ့လိုတော်ထဲမှာပဲနေတယ်ဟိုကိုယ့်အကူစားဖို့အဲ့လိုဟိုမြေချိုးချမရက်တွေပါရှင်မရှင်လဲတော်ထဲမှာအဲ့လိုပေါ့ရှိတဲ့ဟာဟိုရာကင်းတက်တည်တယ်နေတော့ဟိုအဲ့လိုမျိုးနေတယ်ဒီလိုဒီ fashion ဘိုင်းနေပါလေလောက်ကိုအဲ့လောက်ကြီးကြီးဘာမှဖြစ်သေးဘူးနောက်ပိုင်းကျတော့အဲ့လို line ရရတယ်အဲ့တော့ဟိုအဆင်ပြေတဲ့နေရာရောက်လို့ရှင်ပိုလုံးနိုင်မယ်လို့တွေးပြီးအဲ့လိုအစင်းစင်းပေါ့နော်ဟိုဆွေပြီးတော့ညီမနောက်ပိုင်းမှာအခုဒီ fashion ဘိုင်းနဲ့ဆိုင်တဲ့ဟာတွေမှာဝင်လုပ်ပေးနေရရှိရဲ့ဟုတ်ကဲ့ဟိုအဓိကဒီဘက်မှာကိုလုံးနိုင်တဲ့ဟာလေကိုပါဝင်လို့ရမယ်ကိုအတွက်လည်းအဲ့ဒီဖွဲ့ကကူညီပေးတာအဲ့လိုကိုလုံးပြီးနေအဖွဲ့တွေကနေကူညီပေးတာတွေဟိုပြည်သူ့ပန်နိုင်ပြီးတော့ဟိုပြည်သူ့စစ်သားသမီးများအဲ့ဒီဖွဲ့တွေကနေကူညီပေးတာတွေရှိပါတယ်ဟုတ်ကဲ့ကျေးဇူးပါဆရာမကြီးအခုတော့ဆရာမကဘာပဲဖြစ်ဖြစ်ဒီပြည်သူ့စစ်သားလို့အဖွဲ့တွေနဲ့ဆရာမအခြေဆက်ရပြီးတော့လက်ရှိတော်လိုင်းမှာကိုနိုင်တဲ့နေရာနေပြီးတော့တာဝန်ထမ်းဆောင်နေတယ်လို့နားလည်ပါတယ်အဲ့တော့ကျွန်တော်တို့ဟိုပြောချင်တာတော့ဒီ CDN လှုပ်ရှားမှုဒီမြန်မာနေဦးတော်လိုင်းမှာအမတန်မှအရေးကြီးတဲ့အခန်းကဏ္ဍပါဝင်နေလို့ကျွန်တော်တို့အနေနဲ့ယူဆပါတယ်လက်နက်ကင်တိုက်ပွဲနဲ့တန်းတူပွဲအရေးကြီးတယ်လို့ကျွန်တော်တို့ခိုင်းယူပါတယ်အဲ့တော့ဒီ CDN လှုပ်ရှားမှုဟာနေဦးတော်လိုင်းရေးကိုဖြတ်တန်းတဲ့အခါမှာကာလတစုံတရာကြာလာတဲ့အခါမှာဘယ်လောက်အထိရှိစေရအောင်ပလဲဒီ CDN တွေကဘယ်လောက်အခက်အခဲတွေဖြစ်နေပြီလဲသူတို့ကိုကွန်ဒီဖို့အတွက်ကျွန်တော်တို့ဘာတွေလှုပ်ဆောင်တင်လဲဆိုတာကိုလည်းဆက်ပြီးတော့ဆွေးနွေးကြပါတယ်။အဂတိတိုက်စားမှုတိုက်ပွဲကော်မရှင်ဟာစီလီယံဝန်ထမ်းဖြစ်တဲ့ဆရာစကော်ပီယန်နဲ့နက်ပေါ်လီဒီစီလီယံတွေကိုရေရှည်ရည်တည်လို့ရအောင်ကျွန်တော်တို့ဘယ်လိုနည်းလမ်းတွေရှာဖွေပြီးတော့လုပ်တင်လဲပေါ့နော်။နောက်ထပ်လဲစီလီယံမှာပူပေါင်းပါဝင်လာတဲ့လူတွေကိုဖိတ်ခေါ်နိုင်အောင်တက်စတီရှိနေတဲ့စီလီယံတွေလည်းအဆင်ပြေအောင်ပေါ့လေကျွန်တော်တို့ဘယ်လိုနည်းလမ်းတွေရှာဖွေသင့်လဲ NDB အစိုးရနဲ့ပတ်သက်ပြီးတော့ဘာတွေတိုက်တွန်းကျင်လဲပေါ့လေ။ဒါလေးကြီးဆရာပြောပြပြီးပါအောင်။ဟုတ်ကဲ့ဆရာပါကျွန်တော်တို့ကစီရီယံဝန်ထမ်းနေပြောလို့ရှိရင်ကျွန်တော်တို့ဒီဘက်မှာတချို့အကြမ်းမျက်နှာလဲကြတာပေါ့နော်အဲလက်နက်ကိုင်းစီရီယံဝန်ထမ်းနဲ့ကျွန်တော်တို့အရက်ဘက်ဝန်ထမ်းနေစီရီယံဝန်ထမ်းပေါ့အဲနှစ်ခုမှာအဲကျွန်တော်ကတော့နှစ်ခုလုံးကအရေးကြီးတယ်ဆိုပေမဲ့တကယ်လက်တွေ့မှာနှစ်ဖက်လုံးပေါ့နော်ဒေါ်လာရင်းမှာပေါ့နော်ဟိုလုံးဝဘေးကင်းဆုံးတဲ့နည်းလမ်းကတော့ကျွန်တော်လက်နက်ကိုင်းဖွဲ့စည်းနှစ်ခုဖြစ်တဲ့တပ်မတော်နဲ့ရဲတပ်ဖွဲ့ကနေပြီးတော့စီရီယံနေများများဝင်လာဖို့ကျွန်တော်တို့ကအများကြီးမျှော်လင့်တာပေါ့နော်အဲအဲ့လိုဖြစ်ဖို့လဲကျွန်တော်တို့မြို့သားညီညွတ်ရေးအစိုးရဘက်ကနေပြီးတော့ဒီဇိုင်းမက်မက်လုပ်နေရတယ်ရှိပါတယ်အဲကျွန်တော်တို့လည်းသိနေရပါတော့ပြီးရင် CRPH ဘက်ကလည်းလုပ်နေရရှိပါတယ်အဲအဲ့အချိန်မှာကျွန်တော်တို့တချို့တပ်မတော်သားတွေရဲတပ်ဖွဲ့ဝင်တွေစီရင်ဝင်လာတဲ့အချိန်မှာဟိုကျွန်တော်တို့တချို့ရဲဘက်ဝန်ထမ်းတွေကကျွန်တော်တို့ပြောကြတာပေါ့နော်အဲကျွန်တော်တို့ရဲ့ NUG ကအဲလက်နက်ကိုင်တပ်ဖွဲ့ဝင်တွေဝယ်ဦးစားပေးတယ်ရဲဘက်ဝန်ထမ်းတွေပေါ့နော်နည်းနည်းဟိုလုံးဝလက်လူရှိရတာမဟုတ်ဘဲနဲ့နည်းနည်းအင်အားနည်းတာပေါ့မဟုတ်ထောက်ပံ့မှုအင်အားနည်းတယ်လူတချို့တွေအတန်းနေကျွန်တော်ကြားရတာပေါ့နော်ကျွန်တော်တို့ရက်ဘက်ဝင်နေနေကတော့ဟိုအစိုးရရန်တရားယူရက်သွားအောင်ကျွန်တော်ကရက်နိုင်တဲ့စမ်းအားပဲရှိတာလीလက်နက်ကင်ဝင်နေနေစီဒီအန်လောက်ထားများရင်ပြည်သူလူထုဟိုအန်ဒီပေးမဲ့လက်နက်တခုကျွန်တော်ကရော့သွားတယ်လို့ပဲမြင်ပါတယ်ဗျအဲ့တော့ကျွန်တော်တို့ကတော့ဟိုတက်နဲ့ရဲဘက်ကိုစီဒီအန်ဒီများဝင်ဖို့တက်ကတက်တွင်းကမထွက်နိုင်တဲ့လူတွေစီကနေ information ယူတာမျိုးတို့ပြီးရင် presidential ပုံစံမျိုးတွေလောက်ထားမျိုးတွေလည်းအရန်ကောင်းပါလေဗျရေရှည်အတွက်ကတော့ကျွန်တော်တို့စီရင်ဝန်ထမ်းတွေကရက်များတော့ဟိုကျွန်တော်တို့ကဒိုနာတွေကလည်းအရင်လောက်အရန်မထောက်ပံ့နိုင်တဲ့မလူနိုင်တဲ့အချိန်မျိုးဖြစ်တဲ့အချိန်မှာကျွန်တော်တို့ကိုအများဆုံးရနိုင်တဲ့အရင်လည်းမသုံးမဲနဲ့ကျွန်တော်တို့ရဲ့မရနိုင်တဲ့အရင်းမြစ်တစ်ခုရှိရဗျအဲ့ဒါတော့ဟိုကျွန်တော်တို့ website တွေကနေပြီးတော့ကြော်ညာတွေကနေရတဲ့ click to donate တို့ပုံစံမျိုးဟာတွေပေါ့နော်အဲအဲ့ဒါတွေကိုများများလုပ်ပြီးရင်တော့ကောင်းပါမယ်ပြီးပြည်သူတွေကြားထဲမှာလည်းအဲဒီဟာမျိုးလုပ်ပေးတာကကျွန်တော်တို့ကအချိန်လေးတည့်ရက်ကို
15မိနစ်နိုင်ွယ်ပေးုံနဲ့မကုံဆုံးနိုင်တဲ့အရင်မြစ်တစ်ခုပေါ့နော်အဲ့လိုရနေတယ်လို့မျိုးပေါ့အဲ့လိုမျိုးဖြစ်စီချင်တာကျွန်တော်ပြီးရင်ကျွန်တော် CPH ကနေပြီးတော့ CDN ဝန်ထမ်းတွေအတွက်တည်တံ့ပေါ့နော်အလူရှင်ဆိုတဲ့ application တစ်ခုလည်းအဲတင်ထားရှိပါတယ်ကျွန်တော်တို့ new deadline မှာပါတယ်အနုပညာရှင်တွေတုံးပြီးတော့အဲ promotion ဆင်တာမျိုးပါတော့အဲ့လိုမျိုးကျွန်တော်လုပ်စီချင်ပါတယ်တက်ဘက်ကတက်နဲ့ရဲဘက်ကနေပြီးတော့ဝန်ထမ်းတွေများများလာစီချင်အောင်လဲကျွန်တော်တို့စိတ်သက်စစ်ဆင်ရေးလို့ပြီးကျွန်တော်စီယုံရေးတို့အဲ့ဒါကြီးလည်းများများလုပ်ပြီးဘူးလဲကျွန်တော်တို့ကတိုက်တွန်းကြပါတယ်အစိုးရကိုပြီးလို့ရှိရင်ကျွန်တော်အဲ့ဟို click to donate လို့မျိုး application တွေများများသုံးနိုင်ဖို့အတွက် campaign တွေများများလုပ်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ကျေးဇူးပါဟုတ်ကဲ့ဆရာအကြံပြုပေးတာကျေးဇူးပါဆရာဆရာကောင်းနေအနေနဲ့ဟောဒီအိုင်းမှာဗာမြန်အကြံပြုခြင်းတဲ့ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အခုလက်ရှိက CD ဝန်ထမ်းတော်တော်များကစောင့်ဟိုကစောင့်နေခက်ခဲနေကြတာရှိရခင်ဗျာအဲ့ဒါကြတော့သူတို့ကအလုပ်ကိုင်ခွင့်လမ်းတစ်ခုလိုလိုချင်တယ်သူရဲနာကိုလက်ခံတာအတွင်မဟုတ်ဘူးနဲ့သူ့ရဲ့အစွမ်းစကိုဖော်ထုတ်နိုင်တဲ့အလုပ်ကံလေးတစ်ခုလောက်ဖန်တီးပေးနိုင်တော့သူတို့အတွက်ကစိတ်လိနေတာရောစိတ်တက်ကြနေတဲ့အပိုင်းရောပြန်လည်လုပ်ကုစားနိုင်မယ်လို့ကျွန်တော်ထင်တယ်သူတို့ကုနိုင်ွက်လည်းအလုပ်ကံလူချင်းနေရတဲ့လူတွေလည်းရှိရခင်ဗျအဲကြောင့်မို့အဲ့ဒီအတွက်ဒီ click to donate တို့ဘာလို့ကရတာဟာကိုထောက်ပံ့နိုင်တာတပိုင်းပေါ့နော်ကျွန်တော်တို့အဲ့ဒီလူတွေရဲ့အတွက်ကိုအလုပ်ကံတစ်ခုဖန်တီးပေးနိုင်ဖို့အတွက်ဝန်ကြီးဌာနအနေနဲ့လုပ်ပြီးဖို့လိုမယ်လို့ထင်ပါတယ်ခင်ဗျကျွန်တော်တို့ဒီတက်တီရေးရေးစီရန်ဝင်ဖို့အတွက်ကိုလည်း UG ရဲ့ MOD ရောဒီပြည်ထောင်အနေနဲ့လည်းအများကြီးလှုပ်ဆောင်နေတာလည်းကျွန်တော်တို့တွေ့တယ်ခင်ဗျ။အဲဒါကြောင့်မို့လို့ဒီကျွန်တော်တို့ဒီဟာလှုပ်ဆောင်နေတဲ့ဟာတွေကိုလည်း over တစ်ချိန်ကကြေကြေပြန်ပြန်ပြနိုင်ရင်ကျွန်တော်တို့နှစ်ဖက်တိုက်ရင်လည်းတိုက်ပွဲရတယ်။အထူးအနေဆုံးဖြစ်မယ်လို့လည်းယုံကြည်တယ်ခင်ဗျ။အဲဒါကြောင့်မို့တက်နဲ့ရေဘက်ချန်ကစီဂျန်ဒီများဝင်ဖို့လည်းဘိုးဘက်ချန်ကဒီမို့ information တွေကိုကြေကြေပြန်ပြန်လုံးနိုင်ရင်ပို့ပြီးတော့အဆင်ပြေမယ်လို့ယုံကြည်ပါခင်ဗျ။ဟုတ်ကဲ့ပါခင်ဗျ။ဟုတ်ကဲ့ကျေးဇူးပါဆရာကြီးဆရာဆိုလိုတာကတော့ကျွန်တော်တို့ CDN လောက်လာတဲ့ဝန်ထမ်းတွေရဲ့ human resource ပေါ့လေဒီလူသားအရင်းမြစ်တွေသူတို့တက်ထားတဲ့အတတ်ပညာတွေကိုကျွန်တော်တို့ရဲ့တော်လှန်ရေးမှာပြန်အသုံးချခြင်းအပြင်သူတို့ဒီထောက်ပံ့ကန်တက်ပဲမဟုတ်တော့ဘဲနဲ့သူတို့ရဲ့အင်အားကိုလည်းကျွန်တော်တို့ယူပြီးတော့အသုံးပြုလို့ရမယ်နောက်တစ်ခုကလည်းသူတို့ရဲ့ဝန်ကိုတစုံတရာလည်းရနိုင်မယ်ဆိုတဲ့အစီအစဉ်မျိုးတွေကိုတက်ဆိုင်တောင်းရှိတဲ့ဆိုတာဘာရနေပြီးတော့တကယ်တင်စင်လာပြီးဒီအစီအစဉ်တွေအကောင့်တွေပေါ်ပေးနိုင်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းမွန်လာမယ်လို့ကျွန်တော်နားလည်ပါတယ်ဆရာနော်ဟုတ်ပါတယ်ဆရာအဲ့ပုံမှာလည်းဟုတ်ကဲ့ပါအဲ့တော့ဆရာမကိုကျွန်တော်ဆက်ပြီးတော့မေးချင်တာလေးပြီးခဲ့တဲ့ဒီကာလတစ်ခုမှာပေါ့လေရေစီဒီယန်လောက်လာတဲ့လူ2ယောက်3ယောက်နဲ့ကျွန်တော်ကြိုကြတွေ့ပြပါတယ်သူတို့ကအဓိကတော့ကျွန်တော်အခုနေတောင်းတာကအခုထိသူတို့ registration လုပ်လို့မရသေးဘူးပေါ့နော် top point ကြီးဆိုတော့တော်တော်ဝေးပြီးတာပေါ့လေပြီးတော့ကာလတစ်ခုကြာခဲ့ပြီကျွန်တော်သိတဲ့ဒီရေတပ်ဖွဲ့ဝင်တွေဆိုလို့ရှိရင်ပြီးခဲ့တဲ့2021မေလလောက်ခေတ်ကစီဒီယန်မအားပူပေါင်းပါဝင်ခဲ့တယ်သူတို့အနေနဲ့ဒီကပြောချင်တာကတော့သူတို့ကိုအစိုးရအနေနဲ့အတိမတ်ပြုတဲ့လက်မှတ်တစ်ခုတရားချင်တယ်ပေါ့လေ။ဘာကြောင့်လဲဆိုတော့သူတို့ကဒေါ်လာကလာပြီးဆုံးတဲ့အခါမှာဒီလက်နက်ကင်တပ်ဖွဲ့တွေနဲ့ပတ်သက်ပြီးတော့သူတို့ဒီစီရီယံလုထားပါတယ်။စီရီယံမလုထားဘူးဆိုတော့ငင်းပွားမှုတွေဖြစ်လာတဲ့အခါမှာသူတို့မှဘာထောက်ထားမှမရှိဘူးပေါ့လေ။သူတို့စီရီယံလုခဲ့တာတော့ပြီးခဲ့တဲ့2-5လပိုင်းနေရာသူတို့လုခဲ့တယ်။ဆိုတော့ဒီလူတွေကဘယ်လိုမျိုးအဆက်အသွယ်တွေနဲ့ဆက်သွယ်လို့ရမလဲပေါ့လေ။တော့ဘယ်လိုချိတ်ဆက်ပြီးဆောင်ရွက်နိုင်မလဲလို့ဆရာမတို့ညာဆရာတို့များသိရင်ဒီအားလေးကိုနီလန်းပေးပါလားအဓိကတော့ဆရာမချက်တော့ဖြစ်ပြီးပါဘူး။တရားရေးရဲကွန်မတီရှိရဲ့ရဲဆိုလို့ရှိရင်ပြီးတော့ပြီးသူရင်ွယ်ပေါ့နော်ပြီးသူရင်ွယ်ရဲ့ Facebook စာမျက်နှာမှာတက်တီလန်ချင်းတက်ဖို့သူလင်ပေးထားတယ်ပေါ့နော်အဲ့ဒီကနေတစ်စင်အစီအစဉ်ဆက်တယ်ပေါ့နော်လူအပ်တဲ့ဟိုကိုဘက်ကလူအပ်တဲ့အချက်လက်လေးပေးပေါ့နော်ခုမှရှိတဲ့အခက်အခဲကိုဒီအတိမတ်ပြုလက်မှတ်ဒီကုတ်လူချင်းတဲ့အကြောင်းပြောပြပြီးတော့စဉ်းသွင်းလို့ရပါတယ်ပေါ့နော်ဟိုအဲ့ဒီကုတ်ကNG ကနေပြီးတော့ပြန်ချပြရပေါ့တင်ပြီးတော့သူချင်းချင်းတော့မရဘူးဆောင်းရတာရေလို့ရှိရပေါ့နော်အဲ့လိုမျိုးသွားပြီးတော့ဆင်းသွင်းလို့ရပါတယ်ဆရာခုနကပြောသလိုပဲပေါ့နော်ဟိုဒီနောက်ပိုင်းဆိုလို့ချင်းဒီကိစ္စအငင်းပွားလာမှာသွင်းရတဲ့ CDN တွေအတွက်လည်းဒါဆိုရင်ကြာတစ်ခုဆိုတော့မှန်ပါတယ်ပေါ့နော်ဒီဒါနောက်တစ်ချိန်ကြာတစ်ချိန်ဒီကုတ်မရှိရနဲ့မယုံဆိုတဲ့ဟာတွေလည်းဖြစ်နိုင်တယ်ပြီးတော့ NG အနေနဲ့ကြတော့လေအဲဒီဘက်ကိုကုတ်ပြန်ချပေးတာဒီကကြာတာလေးရှိရပေါ့ဒါကတော့ NG ကိုအကြံပြုခြင်းတဲ့သဘောပေါ့ကုတ်ပြန်ချပေးကြတယ်လေး5လလောက်ကြာတယ်ပေါ့နော်အဲ့လိုမျိုးကြာတဲ့အချိန်မှာတချို့ရှောင်နေနေပေါ့နော်တချို့ရှောင်တဲ့အခါအဲ့လိုဟိုအိတ်တဲ့အိမ်မှာဝင်ခုံလုံးလာပြီးအိတ်တဲ့အိမ်က CDN မလို့လက်ခံနေဆိုလို့ရှိရင်တော့ကအထောက်ထားမပြနိုင်တဲ့အခါပေါ့နော်ယုံကြည်အောင်သူတို့ယုံကြည်အောင်ဒီကုတ်လိုမျိုးထောက်ပြလိုက်လို့ရှိရင်ဟိုကူညီချင်လာတဲ့ပုံစံမျိုးတွေဟိုကူညီပေးသွားမယ်ချက်ချင်းကူညီပေးသွားယုံကြည်မှုတိုးလာတဲ့အနေအထားရှိတဲ့အတွက်အဲ့လိုကုတ်တွေမြင်မြင်ရရလဲပူအဆင်ပြေပါတယ်ပေါ့နော်အဲ့ကုတ်ကတော့ခုနပြည်သူ့ရင်ဝင်အဲ Telegram Channel ချပေးထားရှိအဲ့မှာသွားပြီးတော့သင်သွင်းလို့ရပါတယ်လို့ဟုတ်ကဲ့ကျေးဇူးပါဆရာမကြီးဆရာမဆိုလိုတာကတော့စီးရင်သွင်းတဲ့ကုတ်တွေကို NUD အစိုးရအနေနဲ့မြန်မြန်ချပေးနိုင်အောင်ကြိုးစားခြင်းအဖြစ်
စီဒီယံဝန်ထမ်းရဲ့လူတွေဒီတနေရာရာမှာသူတို့အခက်အခဲကြုံတွေ့တဲ့အခါမှာပြည်သူလူထုအကူအညီတောင်းဖို့အတွက်ဒီ evidence တစ်ခုပေါ့လေအထောက်အထားတစ်ခုသူပြနိုင်လို့ရှိရင်ပြည်သူလူထုရဲ့အကူအညီမှုကိုသူပိုရနိုင်တယ်လို့ဆိုလိုတာကိုကျွန်တော်နားလည်ပါတယ်အဲ့တော့ဒီကုတ်တီကြာနေအကြောင်းကိုလည်းဝန်ပေါင်းတဲ့မီဒီယာတွေပဲတစင်း NDP ဆိုရာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကိုကျွန်တော်တို့တင်ပြကြမှာလေကျွန်တော်တို့ဒီ CDN နဲ့ပတ်သက်ပြီးတော့ဒီကုတ် registration လုပ်တဲ့အပိုင်းတွေကိုဒီတန်းတာဝန်ယူပြီးတော့မှအတိမပြုလက်မှတ်တွေမြန်မြန်ဆန်ဆန်နဲ့ချပြီးနိုင်ရအောင်ရှင်တော့တမတော်သားတွေပဲဖြစ်ဖြစ်ရဲတပ်ဖွဲ့တွေပဲဖြစ်ဖြစ်ရဲသားတွေပဲဖြစ်ဖြစ် CDN မှာပူပေါင်းပါဝင်လာတာပို့ပြီးတော့လွယ်ကူပြီးတော့သူတို့အတွက်စိတ်ကံစားမှုရတယ်ပို့ပြီးတော့လုံခြုံမှုရှိနိုင်တယ်လို့ကျွန်တော်တို့ဒီနေရာလေးတင်ပြလိုပါတယ်ခင်ဗျာရှင်းဆက်လိုက်အောင်ပါဆရာဒီနေဦးဒေါ်လာရဲ့အကာလအပြည့်ဆိုလို့ရှိရင်တော့ကျွန်တော်တို့ကတနေ့နဲ့ဒေးလာတွေကိုရောက်လာပြီပေါ့လေနေဦးဒေါ်လာရဲ့အခြေအနေကရှေ့ကိုဘယ်လိုဖိဆက်နေလဲပေါ့အဲဆရာတို့ဆရာမတို့လည်းဒီနေဦးဒေါ်လာရဲ့မှာစီဒီအန်လုံရင်းနဲ့ဒေါင်းတက်နေအားနေပါဝင်နေကြတဲ့အခါကျတော့ဒီလောက်ကန်ဆောင်ရနေမှုတွေဒီဖြတ်တန်းနေမှုတွေနောက်တစ်ခါပြည်သူလူထုကိုပြောကျင်တဲ့အရာတွေအဲဒါတွေနဲ့ပတ်သက်ပြီးတော့ဆရာမတို့ရဲ့ခံစားချက်လေးကိုပြောရင်းနဲ့ကျွန်တော်တို့ဒီ CDN စကားဝိုင်းကိုနေကုန်ချုပ်မှာဖြစ်ပါတယ်အဲ့တော့အရင်ဆုံးဟောဒီလိုက်ဆောင်တိုက်ပွဲကော်မရှင်ရ CDN ဝန်ထမ်းဆရာကိုကျွန်တော်လက်ပေးခြင်းပါတယ်ဆရာရဲ့ new deadline ရေးကဘယ်လောက်ထိခီးရောက်နေပြီလဲရှေ့ဆက်ဖို့အတွက်ဘာတွေခက်ခဲတွေကြုံရလဲအဲကျွန်တော်တို့ဘာတွေကိုဖြည့်ရှင်းဆောင်ရွက်တယ်လဲဆိုတဲ့ဥစ္စာလေးကိုဆရာ10မိနစ်လောက်နဲ့ခဏချုပ်လေးပြောပြပါအောင်ဆရာဟုတ်ကဲ့ဆရာကျွန်တော်တို့ new deadline ရေးကတော့တရက်နဲ့တရက်အရန်ကြစ်လက်လာတယ်ပေါ့နော်ဟိုတက်အရန်ဟိုရှေ့ကိုအောင်မြင်မြင်နဲ့စီတီလုံးလုံးနဲ့တိုးတို့တက်နေရဆိုတော့ကျွန်တော်ပြည်သူလူထုသိစေချင်ပါတယ်အဓိကဟိုပြည်သူလူထုကကျွန်တော်တို့ကိုဘာကြီးကူညီချင်လဲဆိုရင်ထောက်ရတော့ဟိုပြည်သူကာကွယ်ရေးတပ်မတော်ဒီမှာရှိတဲ့ရဲဘော်တွေကိုကျွန်တော်တို့အဲတက်နိုင်တဲ့နီလန်းကလည်းပေါ့နော်တရရဲ့ပဲဖြစ်စီတွေ့ရပဲဖြစ်စီအဲငွေအားနဲ့ပဲဖြစ်ဖြစ်ပေါ့နော်လူအားနဲ့ပဲဖြစ်ဖြစ်အဲကူညီနိုင်ရနိုင်နီလန်းအနေနဲ့ကူညီပေးကြပါလို့အဲကျွန်တော်ຫນွေဦးတော်လန်ရေးကအဲအရင်အရင်တွေကတော်လန်ရေးနဲ့မတူဘဲနဲ့အရင်ကိုကြစ်ကြစ်လေးလေးနဲ့ရှိစနေတဲ့အဖွဲ့အစည်းဆိုတော့သိသိချင်ပါတယ်ပြီးရင်ကျွန်တော်တို့နွေဦးတော်လိုင်းရေးမှာအခုဆိုရင်ကျွန်တော်တို့က21ရာစုမှာဖြစ်တဲ့အတွက်ဟိုနွေဦးတော်လိုင်းရေးကဟိုအရင်ကလိုမျိုးပဲကျွန်တော်တို့တော်ထဲမှာနေလက်နက်ကန်ရုံနဲ့ပြီးသွားတဲ့ဟာမျိုးမဟုတ်ဘဲနဲ့နိုင်ငံတကာရေးရာတွေမှာရောအဲနိုင်ငံတကာမှာဆိုရင်တန်တမန်ရေးရောစီရေးရောပေါ့နော်အဲအဲ့လိုဘက်ကနေလည်းအစဉ်အချိန်ဆက်ဆောင်ရွက်နေရတယ်ရှိပါတယ်ပြီးရင်ကျွန်တော်တို့ပါဝင်တဲ့ပါဝင်ထိုက်တဲ့အဖွဲ့အစည်းတွေပေါ့နော်တိုင်းရင်းသားဖွဲ့စည်းတွေအကုန်လုံးပါမယ်အတိုင်းအတာလက်နက်ကင်ဖွဲ့စည်းပြီးပါမယ်ပြီးရင်ကျွန်တော်တို့ပြည်သူဝန်ထမ်းတွေလည်းပါတယ်ပြည်သူဝန်ထမ်းဆိုတော့ CDN နေပေါ့နော်အဲ CDN နေလည်းပါတယ်ပြီးရင်ကျွန်တော်ပြည်သူလူထုပါလို့ရှိရင်စစ်အာဏာရှင်ကကြာကြာတောက်မခံနိုင်တော့ဘူးဆိုတော့ကျွန်တော်သိသိချင်ပါတယ်အဲ့ဒီအတွက်အဓိကကျွန်တော်တို့လိုအပ်နေတဲ့အားတော့ပြည်သူလူထုစီရဖြစ်ပါတယ်လို့အဲ့ဒါကိုသိသိချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဆရာမအနေနဲ့ရောဒီဒေါ်လာရေးဟာဘယ်လောက်ခီးရောက်နေပြီလဲရှေ့ကိုဆက်သွားဖို့ဘယ်လိုခက်ခဲတွေကြုံနေရပြီလဲအဲဒါတွေကိုအောင်မြင်အောင်ဆောင်ရွက်ဖို့ဆိုလို့ရှိရင်ဘယ်လိုလုပ်ဆောင်ရလို့ရှိရင်တော့ပို့ပြီးတော့ဟော်မုန်တွေအခြေအနေတွေရှိလာမလဲအာပြည်သူလူထုရောသက်ဆိုင်ရာတာဝန်ရှိတဲ့လူတွေရောဆရာမပါရင်းနဲ့တိုက်တွန်းနေတဲ့ကိပေါ့ဒါလေးပြောရင်လည်းညီကောင်းချက်ပါမယ်ဆရာမဟုတ်ကဲ့ကျွန်တော်တို့ကဒီ new deadline ရပါတော့เนาะတော်တော်လေးအောင်မြင်တဲ့ deadline တစ်ခုလို့ပြောရတယ်ပြည်သူရဲ့အင်အားကို CDN ကိုပေါ့เนาะပြီးတော့ဒီ PDF တွေလည်းပါတယ်ပေါ့เนาะအစိုးရအနေနဲ့ပေါ့အဲ့လိုမျိုးအောင်မြင်မြင်ပေါ့เนาะအဓိကအနေနဲ့သွားနိုင်တာလေးရှိတယ်ပေါ့အဲစစ်တပ်အနေနဲ့လည်းပြူလေသူ့မှာဟန်ကိုဖို့ပေါ့နော်အခွန်အခွန်ပုံစံမျိုးပေါ့နော်အဲ့ဒါလောက်ပဲကြံတော့တယ်ပေါ့နော်အများကြီးလှုပ်ဆောင်နိုင်ခဲ့တာလေးရှိတယ်အဲ့ဒီအတွက်အဲအောင်မြင်မှုကလည်းမဝေးတော့ဘူးရောက်တဲ့အချိန်ပေါ့နော်ကျမတို့အားတင်းပြီးတော့အတူတူဆက်သွားကြမယ်ပြီးတော့ပြည်သူတွေအနေနဲ့လည်း PDF တွေရောဒီ CDN တွေပြောပါမနော်တချို့ CDN တွေလည်းတော်တော်ခက်ခဲနေကြတယ်ပေါ့ကျမတို့ဒီ CDN တွေကိုငွေပါဝင်မှအကူအညီရရောက်တာမဟုတ်ပေါ့နော်အဲ့လိုတည်င်းချက်လက်အားဖြင့်ဟိုကလစ်ချင်းအားဖြင့်ပေါ့နော်အများကြီးကူညီရရောက်ပါတယ်အဲ့ဒီပဲပြည်သူတွေအနေနဲ့လည်းအဲ့လိုမျိုးကူညီပေးပါအောင်ပေါ့နော်အစိုးရအနေနဲ့ကြပြန်တော့လေနော်တစ်ထက် CDN တွေထပ်ထွက်လာနိုင်လေလေအဲပို့ပြီးတော့ဟိုမြန်မြန်ပြီးလေလေပေါ့နော်အဲ့တော့ဟိုတစ်ထက်ဟိုလူတွေပို့ပြီးတော့ထွက်လာနိုင်အောင်အစိုးရအနေနဲ့ဟိုတချို့ဖွင့်လန်းနေပေါ့နော်တချို့ကကြာအလုတ်ကင်မျိုးလူကျင်တာမျိုးရှိရေပေါ့ဟိုသူတို့အတွက်ဒီဘက်ထွက်လာလို့ရှိရင်စားရမရှိတောက်ဆရာမရှိပေါ့နော်သူတို့နေရမရှိဟိုစရောက်တဲ့မိသားစုကတော့တစ်ထဲမှာနေတာဖြစ်တဲ့အတွက်သူတို့ထွက်လာရင်ဒီဘက်မှာဘာလို့လူပါကင်ရမှန်းမသိရမျိုးလည်းရှိတယ်အခုစင်ကြီးမှာဟို NG အစိုးရကိုတခြားနိုင်ငံတွေကနေပြောသူစုံမှုဆွေးနွေးဖိတ်ခေါ်တာရှိတဲ့အခါဒီလိုအလုတ်ကင်ဖွင့်လန်းမျိုးဟိုဖန်တီးပေးစီချင်ပါတယ်လို့ဟိုဒီအဲ့လိုဖန်တီးပေးနိုင်ရင်ပို့ပြီးလည်းအများကြီးထွက်လာနိုင်မယ်ပေါ့နော်အဲ့ပို့ပြီးတော့အောင်မြင်မှုလမ်းကြောင်းလည်းပို့ပြီးဒီကက်သွားနိုင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ရောက်ပါဟုတ်ကဲ့ကျေးဇူးပါဆရာဖိုင်ဆရာပေါင်းနဲ့တစ်ချက်လောက်ပြန်ပြောလို့ရပြီလားမသိဘူးခင်ဗျာဆရာ line shot နည်းနည်းကြာနေလို့ပါဟုတ်ကဲ့ဆရာဟုတ်ကဲ့ရပါပြီခင်ဗျာ
OK ကျွန်တော်တို့ New Dolan ရေးရကျွန်တော်နိုင်ငံရေးရောရှေ့ရောကျွန်တော်ဝစ်ချန်အားတလာတာတွေရှိပါတယ်ခင်ဗျအားတလာတဲ့ကြောင့်မို့ပြည်သူတွေအနေနဲ့ဒီ Dolan ရေးမှာကြာလာအချင်းကြာလာရမြစိတ်မပြတ်သွားဖို့လိုပါတယ်ခင်ဗျစိတ်လည်းမပြတ်စီချင်ပါဘူးကျွန်တော်တို့လည်းအစွမ်းဆုံးကြိုးစားနေပါတယ်ခင်ဗျအဲဒီ season အနေနဲ့နောက်ဆုံးချိန်ထိတောက်ခံကြဖို့လည်းအကုန်လုံးခြုံပြတာပြီးသားဖြစ်ကြကြောင့်မို့လို့ကျွန်တော်တို့အားငယ်စရာလည်းမဟုတ်ပါဘူးဗျကျွန်တော်တို့ကိုယ်တိုင်သမိုင်းရေးရမယ့်လက်တွေပါပဲပြည်သူတွေအနေနဲ့ရောအားငယ်စရာစိတ်ကြကြစရာစိတ်ကြစရာမလိုပါဘူးကျွန်တော်တို့အစွမ်းကုန်ကြိုးစားကြပြီးတော့မြို့တော်လံရေးအောင်ပွဲကိုအရယူပါမယ်လို့ပြောကြတဲ့မိကုန်ချုပ်ပါ